ဒီသတင်းလေးနဲ့ပတ်သက်ပြီးရတော့ဗောဟိုကျွန်တော်ကိုယ်တိုင်လည်းပေါ့နော်အဲ့ဒီဒီအဲ့ဒီကြော်ညာလေးကိုရိုက်ဖြစ်တဲ့ရက်ကလည်းဒါအကုန်လုံးပေါ့နော်ဟိုဒီအစီအစဉ်ရဲ့ပေါ့နော်အဓိကတာဝန်ရှိသူတွေရဲ့လိုချင်တဲ့ main point လေးတွေကိုကျွန်တော်တို့ကစဉ်းစားရတယ်။အာအထူးသဖြင့်တော့ကျွန်တော်တို့ကိုယ်တိုင်က music producer တွေမဟုတ်ကြဘူးဗျ။ဟိုအခုချိန်ထိလည်းကျွန်တော်တို့တွေဒီပေါ့နော်ကျွန်တော်ကိုယ်တိုင်လည်းသင်းဆိုတာမှန်ပေမဲ့ဒီသင်းနဲ့ပတ်သက်တဲ့ဂီတနဲ့ပတ်သက်တဲ့အရာတွေမှာကျွန်တော်လေ့လာနေရတာတွေလေ့လာစေတင်ကြားနေရတဲ့အချက်တွေအများကြီးလည်းရှိတယ်လေ။အဲအဲ့ဒီတော့ကြောင့်မို့လို့ပေါ့ဒီကျွန်တော်တို့ဟိုပေါ့နော်ဒီတာဝန်ရှိသူတွေနဲ့ဒီစီဇန်လေးကိုဖြစ်မြောက်အောင်လုပ်ပေးတဲ့တာဝန်ရှိသူတွေနဲ့ကျွန်တော်နဲ့ဆွေးနွေးကြည့်တယ်။အဲသူတို့ရဲ့လိုချင်တဲ့အဓိကပေါ့နော်ဒီကြော်ညာလေးမှာသူတို့ပါစေခြင်းနဲ့အဓိကလူတွေတတိထားမိစေခြင်းနဲ့အချက်ကလေးတွေကိုပဲကျွန်တော်အနေနဲ့စူးစီးပြီးတော့ဒီဒီစီဇန်လေးကိုရိုက်ကူးဖြစ်တဲ့ရက်မှာပဲဒါရုပ်တရက်ကြီးပေါ့နော်ကျွန်တော်တို့ကဟိုချက်ချင်းပေါ့เนาะကြော်ညာပေးရတဲ့ပုံစံလိုမျိုးဖြစ်တဲ့အတွက်ကြောင့်မို့လို့ဟိုအခက်ခဲလေးတော့နည်းနည်းလေးကျွန်တော်အနေနဲ့လည်းအခက်ခဲလေးကြုံတွေ့ခဲ့ရတယ်။အာဒါမဲ့လည်းအဆင်ပြေပြေပြီးသွားတယ်လို့လည်းကျွန်တော်ယုံကြည်ပါတယ်။ဟိုပြီးတော့လည်းပေါ့เนาะဒါတာဝန်ရှိသူတွေအနေနဲ့လည်းဟိုစီစဉ်ပေးတဲ့လူတွေအနေနဲ့လည်းသဘောကျလို့လည်းဒီလိုမျိုးပေါ့เนาะဒီအားလုံးကြည့်ရှုလို့ရတဲ့TV ဖြန်သားပြင်နေထီအောင်ဒါတင်ပေးတယ်လို့လည်းကျွန်တော်ထင်ပါတယ်။အာဒါပေမဲ့ကျွန်တော်အနေနဲ့ကတော့နောက်ပိုင်းပေါ့နော်အခုလိုမျိုးဟိုအစီအစဉ်တွေရှိခဲ့မယ်ဆိုလို့ရှင်လည်းတည်တည်ချာပေါ့နော်စနစ်တကျနဲ့စီစဉ်ပြီးတော့မှကိုယ့်ရဲ့ဟိုတည်ဆိုတဲ့အရေးချင်းကိုလည်းတည်တည်ချာချာလေးပေါ့နော်ဟိုနားဆင်တဲ့လူတွေခံစားလို့ရအောင်ဟိုပြီးတော့ပေါ့နော်ဟိုဒီကိုဖြော်ပြပေးရတဲ့တည်ဆိုပေးရတဲ့ကြော်ညာနဲ့လည်း live ဖတ်ညီမှုရှိအောင်တည်ချာစီစဉ်သွားပြီးတော့မှပဲဆက်လက်လှုပ်ဆောင်သွားဖို့ရှိပါတယ်ခင်ဗျာ rap ဆိုဖြစ်ခဲ့တဲ့အဓိကအကြောင်းရင်းကတော့ပေါ့နော်ကျွန်တော်တို့ဒီ TV ကြော်ညာတွေကြော်ညာတယ်ဆိုတာကျွန်တော်တို့အားလုံးလည်းသိကြမှာပါအခုဆိုလို့ရှိရင် TV channel တွေကြည့်ရှုကြတယ်ကျွန်တော်တို့ရုပ်သံဇာတ်လမ်းတွေကြည့်တဲ့အချိန်မှာကြားထဲမှာလာတဲ့ကြော်ညာတစ်ခုတစ်ခုဆိုတာဟို10မိနစ်ထက်လည်းမပိုဘူးအာ second ဘိုင်းအတွင်းလေးမှာပဲအားလုံးကဟိုကိုကြော်ညာခြင်းနဲ့ပေါ့နော်အဓိကအချက်လက်ကလေးတွေကိုပါဝင်လာအောင်လို့အားလုံးကိုပေါ့နော်အဓိကဟိုတီဆိုတာမျိုးပဲဖြစ်ဖြစ်သရုပ်ဆောင်တာမျိုးပဲဖြစ်ဖြစ်အာဒီလိုခံစားပြီးတော့မှကြော်ညာရတာဖြစ်တဲ့အတွက်ကြောင့်မို့လို့ရရှိတဲ့အချိန်ကအရန်နေတယ်ဗျ။အာအဲ့လိုပဲပေါ့နော်။အခုကျွန်တော်ပါဝင်ပြီးတော့အားဖြည့်ပေးထားတဲ့ဒီကြော်ညာလေးမှာကလည်းကျွန်တော်ပါဝင်လိုက်ရတဲ့အခိုက်အတန့်စက္ကန့်ပိုင်းလေးပဲရှိပါတယ်။အဲအဲ့အတွက်ကြောင့်မို့လို့ပေါ့နော်။ဒီစက္ကန့်ပိုင်းလေးပဲအတွင်းမှာကိုဒီကြော်ညာတဲ့ကျွန်တော်ကြော်ညာပေးရတဲ့ company ရဲ့အဓိကပေါ့နော်ရည်ရွယ်ချက်လေးအဲသူတို့အဓိကကြော်ညာစေခြင်းနဲ့အချက်ကလေးတွေကိုကျွန်တော်ကစုပြီးတော့မှအဲဒီလိုကြော်ညာပေးရတာဖြစ်တဲ့အတွက်ကြောင့်မလို့အမှန်တကယ်ဆိုရင်ကျွန်တော်အနေနဲ့ဖြော်ပြပေးခြင်းဒါကအဲကျွန်တော်ပါဝင်အားဖြည့်ပေးခြင်းတဲ့ပုံစံမျိုးကအဲကျွန်တော်အားတန်တဲ့ music ပုံစံနဲ့အားဖြည့်ပေးခြင်းတာမှန်ပေမဲ့ရရှိတဲ့အချိန်အကန့်အသတ်ကအရန်တိုတောင်းတဲ့အတွက်ကြောင့်မလို့ပေါ့နော်ဒီအခုဟိုကျွန်တော်တို့တွေအခုဟိုလွယ်လွင်းတကူလှုပ်လိုက်တယ်လို့လည်းမဟုတ်ပါဘူးအဲအဓိကအချက်ကလေးတွေကိုပေါင်းလိုက်တဲ့အချိန်မှာဒီလို rap ကျုပ်ပြီးတော့ပေါ့နော်ဟိုကြော်ညာပေးရမယ့်ပုံစံကပို့ပြီးအဆင်ပြေမယ်အနှင်းသင့်မယ်လို့လည်းထင်လို့ဒီလိုပုံစံမျိုးလေးနဲ့ကျွန်တော်ဖြော်ပြပေးလိုက်တာပါဒီကိစ္စနဲ့ပတ်သက်ပြီးရတော့ပေါ့နော်ကျွန်တော်ကဟိုတချင်းနားထောင်တဲ့အခါမှာကျွန်တော်ဟိုတချင်းအမျိုးသားအားလုံးပေါ့နော်တော်တော်များများတချင်းမျိုးသားပေါင်းဆိုကျွန်တော်နားထောင်တယ်အမှန်တိုင်းပြောရရင်ဟိုးရင်ထဲကလည်းကျွန်တော် rap တွေကိုကြိုက်တယ်ကိုကြီးမီတို့ပြီးတော့ကိုဆန်းဆန်းခန့်လိုင်းတို့ acid တို့အဲ့ရတွေစထွက်တဲ့အချိန်တွေကကျွန်တော်တချင်းတွေအဲ့ rap တချင်းတွေလိုက်လဲဆိုဘူးတယ်အဲ့တော့ကြောင့်မို့လို့ပေါ့နော်ဒီဟိုဒီလိုမျိုး rap ကိုလည်းကျွန်တော်လော်လော်ကူကူလုံးနိုင်မယ်လို့လည်းမထင်ပါဘူး။အာဒါဒီဟာလည်းဒီလိုမျိုးတည်ဆိုတဲ့ဟာလည်းပညာရတခုဖြစ်တဲ့အတွက်ကြောင့်မို့လို့ဟိုကျွန်တော်အနေနဲ့ပေါ့နော်ဒီကြော်ညာလေးမှာကျွန်တော်အခုလိုမျိုးဟိုရရှိတဲ့အချိန်တိုလေးအတွင်းမှာဒီလိုမျိုးလေးစီစဉ်လိုက်ရတဲ့အတွက်လည်းဟိုတစ်ဖက်ကလူတွေပေါ့ထိခိုက်နေတာမျိုးတွေရှိခဲ့မယ်ဆိုလည်းဒီနေရာကနေကျွန်တော်ကပဲအနုညွတ်တောင်းပန်ပါတယ်။အာပြီးတော့ပေါ့နော်ဒီကျွန်တော်ကိုအားပေးနေတဲ့ပရိသတ်တွေကိုလည်းဟိုဒီကြော်ညာလေးရပေါ့နော်ဒါကျွန်တော်ဟိုလွယ်လင်းတကူတက်မှာဟိုစီစဉ်လိုက်တဲ့ဟိုအရာမဟုတ်ပေမဲ့ဟိုပေါ့နော်ကြားရှိတဲ့အချိန်လေးအတွင်းမှာကျွန်တော်အနေနဲ့ရုပ်တရက်ကြီးစဉ်းစားပြီးတော့ဒါကျွန်တော်တို့အနေနဲ့ဆိုလို့ရှိရင်ဗျာဟိုဘယ်လိုပြောရမလဲဆိုတော့မေးခွန်းလေးတစ်ခုကိုချက်ချင်းစဉ်းစားပြီးဖြေလိုက်ရတဲ့ပုံစံလိုမျိုးပဲအဲ့ဒီရရှိတဲ့အခိုက်အတန့်လေးအတွင်းမှာကျွန်တော်အနေနဲ့ချက်ချင်းစဉ်းစားပြီးတော့စီစဉ်ပြီးတော့မှဖြော်ပြလိုက်ရတာဖြစ်တဲ့အတွက်ကြောင့်မို့လို့လိုအပ်ချက်လေးတွေလည်းရှိခဲ့တယ်လို့လည်းကိုယ့်ကိုယ်လည်းသိပါတယ်အာအဲ့ဒီအတွက်ကြောင့်မို့လို့လည်းအားလုံးကိုကျွန်တော်တောင်းပန်ပါတယ်အာပြီးတော့လည်းပေါ့နော်ဒီလိုအစီအစဉ်မျိုးဒီလိုကြော်ညာမျိုးကိုအာနောက်ထပ်ကျွန်တော်အနေနဲ့ထပ်ပြီးတော့ကြုံတွေ့ခဲ့ရမယ်ဆိုရင်တော့မှအခုလိုမျိုးပုံစံမဟုတ်ဘဲနဲ့ပေါ့နော်အားလုံးနှစ်သက်ကြမယ်အားလုံးသဘောကျ
ကြမဲ့ပုံစံမျိုးနဲ့ပဲကျွန်တော်ဖျော်ပြသွားဖို့ပဲစဉ်းစားထားပါတယ်ဟုတ်ကျွန်တော်အနေနဲ့ဆိုလို့ရှိရင်တော့ဗောနော်ဒီ online မှာလွှင့်တာကိုတော့ကျွန်တော်ကြည့်ဖြစ်တယ်ဟိုဒါမဲ့ဗောနော်ဟိုကိုတေးယုံဆောင်ထားခဲ့ပြီးတော့ဗောနော်ကိုဖျော်ပြလိုက်ထားတာကိုခဏပဲကျွန်တော်မြင်လိုက်ရတဲ့အတွက်ကြောင့်မို့လို့တိတ်ပြီးတော့ဗောနော်ဟိုကိုလည်းဟိုကိုလည်းပြန်ပြီးတော့ complain မတက်မိသလိုဒီ social network တွေမှာလည်းဗောနော်အခုကြားနေရတဲ့တင်းနေပြီးတော့ဗောနော်ဟိုကျွန်တော်ရှိကိုပြန်ပြီးရောက်လာတဲ့ feedback တွေကိုလည်းကျွန်တော်ကိုယ်တိုင်ကျွန်တော်သိတောင်မသိဘူးအမှန်တိုင်းပြောရရင်ကျွန်တော်ရဲ့တငယ်ချင်းတွေဒါကျွန်တော်ချစ်ရခင်ရတဲ့မိသားစုတွေကပြောပြမှာပဲကျွန်တော်လည်းဒီအကြောင်းလေးတွေကိုပြန်ကြားရတာဟိုအဲ့ဒီအတွက်ဗောနော်ဟိုဘာဖြစ်လို့မသိရလဲဆိုတော့ကျွန်တော်အခုချိန်မှာဟိုဒီအခုဗောနော်ကျွန်တော်လုပ်ပြီးသွားတဲ့အစီအစဉ်လေးတွေ program လေးတွေအရာလေးတွေအတွက်ကိုကျွန်တော်အဲ့ဒီအတွက်ကိုအချိန်တိုင်းအာရုံစိုက်ထားဖို့ထက်ကိုကျွန်တော်အခုလက်ရှိလုပ်နေတဲ့စီဇန်နေတဲ့ album မှာကျွန်တော်ရဲ့စိတ်တွေအာရုံတွေကျွန်တော်အားလုံးနှစ်ထားရတာဖြစ်တဲ့အတွက်ကြောင့်မို့လို့ဟိုပေါ့နော်ဒီအားလုံးနဲ့ပူးပေါင်းပြီးတော့ပေါ့ကျွန်တော်ပရိသတ်နဲ့အဆက်အသွယ်မပြတ်အောင်အခုလိုမျိုးဟို interview လေးတွေရိုက်ကူးရေးလေးတွေလုပ်ရတာလည်းတစ်ဖက်ကလုပ်တယ်အဲဒါမဲ့အဓိကကတော့ကျွန်တော်စိတ်တွေအာရုံတွေနှစ်ပြီးတော့ကျွန်တော်လုပ်နေတာကကျွန်တော်အခုလက်ရှိလုပ်နေတယ်ကျွန်တော်တခြင်းအခွေလေးကိုပဲကျွန်တော်ဖြစ်မြောက်အောင်ပေါ့နော်ပြီးစီအောင်ပြည့်စုံအောင်ကျွန်တော်ကြိုးစားနေရတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီ feedback တွေကိုကျွန်တော်တိတ်ပြီးတော့တတိမထားမိဘူးဖြစ်နေတာအာဒါမဲ့ပေါ့နော်အဲ့လို feedback တွေလာတဲ့အတွက်လည်းကျွန်တော်ဘက်က welcome ပါလို့ဘာဖြစ်လို့လဲဆိုတော့အဲ့လိုမျိုးဝေဖန်တာများများကြုံရလေကျွန်တော်ကိုဂယူးဆိုင်တဲ့လူများများရှိတယ်လို့ကျွန်တော်ခံစားရလေပါပဲအဲ့ဒီတော့ကြောင့်မို့လို့လေဝေဖန်တဲ့လူတွေအားလုံးလည်းကျွန်တော်ကျေးဇူးအများကြီးတင်ရှိပါတယ်ဒီနေရာကနေဟုတ်